အားလုံးပဲမင်္ဂလာပါ Pharmacology for Myanmar Medical Professional PMMB ပါပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်တို့ဆရာရွှေပဲဖြစ်ပါတယ်ကျွန်တော်ဒီနေ့တင်ဆက်မဲ့ခေါင်းစဉ်ကတော့လက်ရှိရပိုင်းဒီရပိုင်းမှာခေတ်စားနေတဲ့ COVID-19 ရောဂါခုလုံးပေါ့နော် Antibody cocktail အကြောင်းကျွန်တော်တို့ဆွေးနွေးသွားမှာဖြစ်ပါတယ် Social Media တွေပေါ်မှာတက်လာတဲ့သတင်းတွေရှိရပေါ့နော်အဲ့မှာ October 10 October 2ရက်နေ့အဲ့သတင်းတွေကအမေရိကန်သမ္မတဒေါ်နယ်ထရန့်နဲ့သမ္မတဂရိုရိုကကိုဗစ် -19 ရောဂါပိုးကူးစက်နေရတယ်ဆိုတာလေးကိုသွားပြီးတော့စိတ်လှုပ်ရှားပွဲတွေးလိုက်ရတယ်။တွေးလိုက်ရတယ်သူတို့ကိုကိုဗစ် -19 လူနာအဖြစ်ဥသားမှုခံယူနေပြီပေါ့နော်အဲ့ဒီအချိန်မှာ။အဲ့တော့လူတိုင်းသိကျင်လာတဲ့အချက်လေးတခုတော့ရှိလိမ့်မယ်ထင်တယ်။ကျွန်တော်လည်းသိကျင်လာတယ်ဒါကြောင့်မလို့ကျွန်တော်လေ့လာပြီးတော့ပြန်လည်မျှဝေတာဖြစ်ပါတယ်။သမ္မတကြီးဒေါ်နယ်ထရန့်ကိုဘယ်လိုကုတုံးနေဘယ်လိုစေးရည်နဲ့ကူးသားနေလျက်ရှိတယ်လဲ။ဒီရာသီကျွန်တော်တို့စိတ်ဝင်စားပါတယ်တအားစိတ်ဝင်စားတယ်။ဒါအမေရိကန်သမ္မတကြီးဆိုတာကဟိုရှက်ရှက်ပပပုံကူပေါ့နော်ဖြစ်တော့ဖြစ်ခဲ့ပုံကူအရေးအထင်ကြီးပုံကူအရေးကြီးပုံကူဒီပုံကူကြီးကိုဘယ်လိုကုသမှုဘယ်လိုဂရုစိုက်မှုတွေပြီးနေလဲဒါလေးကိုကျွန်တော်ဆက်ပြီးတော့တင်ဆက်သွားမှာဖြစ်ပါတယ်ဟုတ်ပြီအမေရိကန်သမ္မတယူအဓိကကုနေတဲ့ကုလုံးကတော့ Regeneron Pharmaceutical ဆေးကုမ္ပဏီကစမ်းသပ်လျက်ရှိတဲ့ဆေးဝါးကုလုံးတစ်ခုနဲ့ကုသနေတယ်အဲ့ဒီဆေးဝါးကုလုံးကတော့ Antibody cocktail ဆိုတဲ့ဆေးဝါးကုလုံးပဲဖြစ်ပါတယ်သူ့ကို Antibody cocktail 8 gram တကြိမ်ပဲထိုးပြီးတော့ကုသထားတာရှိတယ်။ဒီစီဒီကုလုံးဒီစီတို့မျိုးတွေလားဆိုတော့မဟုတ်ဘူး။တခြားကုတို့ကုသနေတဲ့စီတဲမှာပေါင်ဝင်တဲ့စီလည်းရှိတယ်။အဲ့ဒါတော့ zinc နဲ့ vitamin D ဒါကတော့ယောဂါနဲ့တိုက်ရိုက်သက်ဆိုင်နိုင်မယ်လို့ထင်တယ်။ zinc ပေးထားမယ် vitamin D ပေးထားမယ်။ zinc ကတော့ကိုယ်ခံအတွက်နော် vitamin D ကတော့အဆုတ်ကျန်းမာရေးအတွက်အဲဒီအောက်မှာပါတဲ့ aspirin နဲ့ aspirin formaldehyde melatonin ကတော့ယောဂါနဲ့သက်ဆိုင်မယ်မသက်ဆိုင်မယ်လို့တော့ကျွန်တော်တို့ယူဆရနည်းနည်းခက်တယ်။ aspirinပေးထားတာရှိတယ်။နောက်ပြီး aspirin ပေးထားတဲ့အတွက် formaldehyde အစာရင်ရင်မပူအောင်ပေးထားမျိုးလေးဖြစ်နိုင်တယ်။နောက် melatonin ကတော့ကျွန်တော်တို့အိပ်အောင်ပေးထားတာမျိုးလေးဖြစ်နေရတွေ့ရတယ်။ဒါတော့ကျွန်တော်ယူဆတဲ့သက်သက်ပဲဖြစ်ပါတယ်။ရည်ရချက်တွေကတော့အတိအကျတော့သူတို့ပဲသိပါဖြစ်ပါတယ်။ဟုတ်ပြီ။အဲ့တော့ဒီနေရာမှာသမရာကြီးရဲ့သမားတော်ကြီးရဲ့စေစာရည်အရာသမရာကြီးသမားတော်ဆိုတော့ဒေါက်တာရှောင်းပီကော်နေသူ့ရဲ့စီးစာတွေအရတော့သမရာကြီးရဲ့ကျန်းမာရေးအခြေအနေကအားအိုင်နေနေတာလေးတခုရှိမယ်ကျန်းတဲ့စိတ်ပိုင်းဆိုင်ရာအခြေအနေတွေကောင်းတယ်။နောက်သမရာကြီးကတော့သမရာကြီးကတော့ကျတော့ချောင်းဆိုးတယ်ခေါင်းကိုက်တယ်ဆိုတဲ့အခြေအနေလေးတွေပဲရှိတယ်ဆိုတာလေးကိုစီးစာများအားသိရတာပဲဖြစ်ပါတယ်။ Antibody cocktail အကြောင်းကိုမဆွေးနွေးသေးခင်မှာ Antibody ဆိုတာပါလဲသိဖို့လိုတယ်။ Antibody ဆိုတာတော့ခန္ဓာကိုယ်ယောဂါပိုးတွေဝင်လာရင်အဲဒီယောဂါပိုးတွေကိုတိုက်ထုတ်ရမှာကုညီဖို့အတွက်ထုတ်ပြီးတဲ့ပစ္စည်းပါ။ဒါကို Antibody လို့ခေါ်တယ်။ဟုတ်ပြီကျွန်တော်တို့လူခန္ဓာကိုဟုတ်ပြီနော်ဒီမှာယောဂဘုံမတွေကကူးဆက်ပြီးဝင်လာပြီဝင်လာတဲ့အခါမှာကျွန်တော်ခန္ဓာကိုယ်ကသူ့ကိုပြန်တိုက်ထုတ်ရမှာကုညီဖို့အတွက်ပစ္စည်း antibody တွေကိုပြန်ပြီးတော့ထုတ်ပြီးတဲ့အချိန်တိုင်းတာတစ်ခုချတဲ့အချိန်မှာထုတ်ပြီးတယ်အဲ့ထုတ်ပြီးလိုက်တဲ့ဝိုင်းပုံစံတန်းပစ္စည်းလေးတွေကို antibody လို့ကျွန်တော်တို့ကခေါ်ပါတယ်ဒီပစ္စည်းလေးဒီဘုံမတွေရဲ့နေရန်ဒီမှာရှိတဲ့နေရန်ဒီမှာရှိတဲ့သူ spike လေးတွေပေါ့အဲ့နေရာလေးမှာသွားကပ်ပြီးတော့ကလေးပြီးခြင်းအပြင်ဒီယောဂဘိုးတိုက်ထုတ်မဲ့ခန္ဓာကိုယ်တဲကဟိုသွေးပြူတွေပေါ့သွေးပြူဥတွေကဒီပိုးမောလေးကိုလာတွေ့ပြီးတော့တိုက်ထုတ်လို့ရသွားတယ်ဒီ antibody ရဲ့အကူအညီနဲ့ဒါလေးကို antibody လို့ခေါ်ပါတယ်ဟုတ်ပြီ antibody cocktail အကြောင်းကိုသွား antibody cocktail ဆိုတာကတော့ monoclonal နဲ့ antibody နှစ်ခုပေါင်းစပ်ထားတာ monoclonal နဲ့ antibody နှစ်ခုကိုပေါင်းစပ်ထားတဲ့ polyclonal နဲ့ antibody ပဲဖြစ်တယ်ဒါကိုကျွန်တော်တို့က RinkoV2 လို့လည်းခေါ်ပါတယ် RinkoV2 လို့ခေါ်တယ်ဟုတ်ပြီဒီ monoclonal နဲ့ antibody နှစ်ခုကိုဘယ်ရရလဲဆိုတာသိဖို့လိုတယ်ဒါကတော့ကျွန်တော်တို့ရှင်းပါတယ် COVID-19 ရောဂါဖြစ်ပွားပြီးတဲ့သူပြန်ကောင်းလာတယ်ပြန်ကောင်းလာတဲ့အခါမှာသူ့သွေးထဲမှာ antibody တွေထွက်နေပြီးသားဖြစ်တယ်အဲ့ဒီ antibody တွေကိုယူလိုက်တယ်ကျွန်တော်တို့က genetic engineering နဲ့မျိုးဗီဇာပြုပြင်ပြောင်းလဲလိုက်ပြီးတော့ထုတ်လုပ်လိုက်တဲ့ antibody အဲ့ antibody နှစ်မျိုးကိုကျွန်တော်တို့က RinkoV2 အနေနဲ့ပေါင်းစပ်ထုတ်လုပ်ထားခြင်းဖြစ်ပါတယ်အဲ့တော့ COVID-19 virus ရောဂါပိုးကအသက်ရှူလမ်းကြောင်းတစ်ဆင့်ကိုကျွန်တော်တို့ခန္ဓာကိုယ်ရဲ့ဝင်တာပေါ့နော်အဓိကဝင်တာတော့လေပြွန်လမ်းကြောင်းမှာရှိတဲ့ဆဲစီလေပြွန်လမ်းကြောင်းမှာရှိတဲ့ဆဲစီတွေကိုအဓိကအပြင်ဝင်တယ်အဲ့တော့ဘယ်လိုဝင်လဲဆဲနေရာမှာရှိတဲ့ receptor လေးတွေရှိတယ်အဲ့ receptor လေးတွေကိုချိတ်ဆက်ပြီးတော့ဝင်တယ်ဒီ receptor လေးတွေတော့ is to receptor လို့ခေါ်ပါတယ်ဟုတ်ပြီကျွန်တော်တို့ကြည့်အောင်ဗိုင်းရပ်ဆိုတာ COVID-19 virus ဆိုတော့ SARS-CoV-2 virus ကြီးရောက်လာပြီရောက်လာပြီးတော့ဒီ virus ကြီးမှာပါတဲ့ spike တွေ
spike ဆိုတာသူ့လက်တံလေးဒီလက်တံလေးနဲ့ကျွန်တော်တို့ဒီ H2 receptor လေးမှာလာကပ်ပြီးတော့ခန္ဓာကိုယ်ရဲ့ကိုဒီ cell cell ကိုဝင်သွားတာပဲဖြစ်ပါတယ်။ဟုတ်ပြီ cell cell မှာဒီမှာချိဆက်ပြီးသွားပြီဆိုလို့ရှင်တော့ cell cell ကိုဆွဲသွင်းလိုက်တယ်။ဆွဲသွင်းလိုက်တော့အဓိကဝင်သွားတာတော့သူကဘာပဲဝင်သွားလဲဆိုတော့ virus အလယ်မှာရှိတဲ့ RNA string လေးပဲဒီ RNA string လေးပဲဒီ cell cell ကိုဝင်သွားတယ်ဝင်သွားပြီးသူဘာလုပ်လဲ cell cell တွင်းမှာ cell string မှာ viral genome သူ့ရဲ့ဒီ RNA လေးတွေကိုပွားလိုက်တယ်နောက်တစ်ချက်ကကြတော့သူ့ virus အတွက်လိုအပ်တဲ့သူ့ခန္ဓာကိုယ်မှာကာယံထားတဲ့ protein တွေနဲ့ spike စီဒါလေးတွေပြန်ရအောင်ဒါလေးတွေလည်းမျိုးပွားလိုက်တယ်အဲ့တော့နှစ်မျိုးပွားတယ် RNA တွေပွားဖြစ်တယ်နောက်ပြီးသူ့လိုအပ်တဲ့ protein structure လေးတွေကိုပွားလိုက်တယ်ပွားလိုက်ပြီးတော့ cell cell လူခန္ဓာကိုယ်တွေက cell cell ရအရာတွေအသုံးချပြီးပွားတာပေါ့နော်ပွားလိုက်ပြီးတော့မှသူက virus အစ်စ်တစ်ခုအနေနဲ့ပြန်လည်တိဆောက်ပြီးတော့ cell cell အပြင်ဘက်ကိုပြန်ထွက်သွားတယ်အဲ့လိုပြန်ထွက်သွားတဲ့virus အများကြီးထွက်တာတခုတည်းတော့မဟုတ်အများကြီးပြန်ထွက်သွားတယ်အဲ့ဒီချိန်မှာဒီ cell စီ look human cell ခန္ဓာကိုယ် cell စာပျက်စီးပြီးကျန်နေခဲ့တယ်အဲ့တော့ virus တွေအများကြီးပြန်ပွားပြီးတော့ဖြစ်သွားတယ်ဒါကတော့ covid 19 virus ရဲ့ခန္ဓာကိုယ်ထဲမှာမျိုးပွားတဲ့အကြောင်းအရာလေးပေါ့နော်ဒီနည်းနဲ့ပဲခန္ဓာကိုယ် cell စီကိုဖျက်ဆီးသွားတာလေပြွန်လမ်းကြောင်းမှာရှိတဲ့ cell စီကိုဖျက်ဆီးသွားခြင်းပဲဖြစ်ပါတယ်ဒါကတော့ပုံမှန်ကျွန်တော်တို့ဖြစ်နေတဲ့ဖြစ်စဉ်တွေကိုဆွေးနွေးခြင်းဖြစ်ပါတယ်ဟုတ်ပါပြီကျွန်တော်တို့ခုနကတော့ပုံမှန် COVID-19 virus ရောဂါပိုးဟာဝင်လာမယ်အသက်ရှူလမ်းကြောင်းတွေမှာရှိတဲ့ဆဲဆဲကိုနေရံဒီမှာရှိတဲ့ H2 receptor လေးမှာသူ့ရဲ့ spike protein လေးနဲ့ကပ်ပြီးတော့ခန္ဓာကိုယ်ရဲ့ကိုရရှိတဲ့ဆဲဆဲဝင်သွားပြီးဒုက္ခပေးတယ်ဆိုတဲ့အကြောင်းလေးကိုဆွေးနွေးပြီးသွားပြီဒီတစ်ခါမှာတော့အဲ့လိုမဟုတ်တော့ဘူးပုံမှန်အခြေအနေမဟုတ်တော့ဘူးကျွန်တော်တို့ကဗာပေးထားပြီးသွားပြီလဲဆိုတော့ ring covid 2ဆိုတဲ့antibody လေးတွေကိုကျွန်တော်တို့ထိုးသွင်းပြီးသွားပြီဆိုတဲ့အခြေအနေဟုတ်ပြီ virus ကြီးရောက်လာပြီသူ spike protein လေးနဲ့ရောက်လာတဲ့အချိန်မှာဗာဆက်ဖြစ်မလဲပုံမှန်တိုင်းသွားတယ်လို့တော့ H2 receptor မှာသွားကပ်ပြီးလူကန်ကိုခန္ဓာထဲမှာရှိတယ်အဆုတ်လမ်းကြောင်းမှာရှိတယ်အသက်ရှူလမ်းကြောင်းမှာရှိတယ် cell cell ကိုဝင်သွားနိုင်တဲ့အခြေအနေတော့မဖြစ်တော့ဘူးကဲဗာဆက်ဖြစ်မလဲကြည့်အောင်ဟုတ်ပြီကျွန်တော်တို့ဒီမှာရှိတဲ့ ring covid 2 antibody လေးတွေကသူ့ရဲ့ spike လေးတွေမှာသွားပြီးတော့ကပ်လိုက်တယ် spike လေးတွေမှာကပ်လိုက်ပြီးတဲ့အခါမှာဒီ virus ဒီ neutral ဖြစ်သွားတယ်သူဒီ H2 receptor ကိုချိတ်ဆက်ပြီးတော့ look ဒီအသက်ရှူလမ်းကြောင်းဆဲဆဲဝင်မသွားနိုင်တော့ဘူးဒီလို antibody လေးကပ်လိုက်ပြီးတဲ့အခါမှာကျွန်တော်တို့ရဲ့ကိုယ်ခံစနစ်ကိုထိန်းပြီးတဲ့ WBC white blood cell ဆိုတဲ့သူ့ဖြူတွေရောက်လာပြီးဒီ virus ကိုတိုက်ခတ်ပြီးတော့အနိုင်ယူသွားနိုင်တဲ့အခြေအနေဖြစ်ပါတယ်ဒါတော့ ring covid 2 antibody တွေရဲ့ဆွမ်းဆောင်နိုင်တဲ့ဒီရောဂါပိုးတက်နိုင်တဲ့ mechanism လေးပဲဖြစ်ပါတယ် antibody cop တေးကိုကျွန်တော်တို့စမ်းသပ်ခဲ့ပြီးဖြစ်ပါတယ်ဘယ်လိုစမ်းသပ်ခဲ့လဲပိုးတွေ့ရှိထားတဲ့လူပိုးတွေ့ရှိထားတဲ့လူ295ဦး295ဦးသလုံးသည်ဆေးရုံတက်နေတဲ့လူနာမှာပါပါဦးဆေးရုံမတက်နေတော့ပိုးတွေ့ရှိထားတဲ့လူ295ဦးကို randomly ပေါ့နော်အကြံအုပ်စုသုံးစုခွဲလိုက်တယ်ဟုတ်ပြီအဲ့လိုအုပ်စုသုံးစုခွဲရတဲ့နဲ့တပြိုင်တည်းဘာတစ်ခုမှလုပ်ထားလဲဆိုတော့သူတို့ခန္ဓာကိုယ်အတွင်းမှာရှိတဲ့ကိုယ်ခံအားအရေအတွက်ကိုထွက်ရှိပြီးတဲ့ကိုယ်ခံအားအရေအတွက်ကိုတိုင်းလိုက်တယ်အဲ့လိုတိုင်းလိုက်တဲ့အခါမှာကိုယ်ခံအားထွက်ရှိပြီးဖြစ်တဲ့ zero positive lunar တွေပါတယ်လို့ကိုယ်ခံအားမထွက်ရှိရသေးတဲ့ zero negative lunar တွေလည်းပါနေတာတွေ့ရမှာဖြစ်ပါတယ်ဟုတ်ပြီဒီအုပ်စုသုံးစုကိုပဲကျွန်တော်စီးရီဘယ်လိုပြီးလဲဟုတ်ပြီပထမအုပ်စုကို ring covid 2 8 gram ထိုးသွင်းလိုက်တယ်ဒုတိယအုပ်စုကိုတော့ ring covid 2 2.4 gram ထိုးသွင်းထားပါတယ်။နောက်ဆုံးတတိယအုပ်စုကိုတော့အာနိသင်မရှိတဲ့ C placebo တွေကျွန်တော်ထိုးသွင်းတယ်။ဒါကိုဘာလို့ placebo တွေထိုးသွင်းလဲ။တတိယအုပ်စုကိုထိုးသွင်းလဲဆိုတော့ရှေ့ကကျွန်တော်စီးပြီးထားတဲ့အုပ်စုတွေနဲ့နှိုင်းရှင်ပြီးတော့ကျွန်တော်တို့လေ့လာလို့ရအောင်အာနိသင်မရှိတဲ့ C ထိုးသွင်းပြီးတော့နှိုင်းရှင်ကြည့်ခြင်းပဲဖြစ်ပါတယ်။ဟုတ်ပြီကျွန်တော်ရလဒ်တွေကိုဆက်လက်ပြီးတော့လေ့လာကြည့်မှာဖြစ်ပါတယ်။ ring covid 2antibody cop မပေးထားတဲ့လူနာတွေမှာဘာတွေဖြစ်မလဲဆိုတော့အရင်ဆုံးကြည့်အောင် ring covid 2 antibody cop မပေးထားတဲ့လူနာပေါ့နော်ဒီနေ့အဖြစ်တော့အာနိသင်မရှိတဲ့ placebo စီပြီးထားတဲ့လူနာတွေရလဒ်တွေကိုကြည့်မယ်အဲ့ဒီမှာမှာကိုယ်ခံအားထွက်ရှိပြီးသား zero positive လူနာတွေမှာဘာတွေဖြစ်မလဲပေါ့နော်အဲ့တော့ဒီလူနာတွေမှာကိုယ်ခံအားသူ့အလိုလိုထွက်ရှိပြီးသားဖြစ်တဲ့အတွက်ဆေးထိုးပြီးတော့ခုနှစ်ရက်အကြာမှာမှာ virus အရေအတွက်လည်းတက်သားသွားမယ်ရော့သွားမယ်ရောဂါလက္ခဏာတွေလည်းကျော်နဲ့တက်သားသွားတာကိုတွေ့ရမယ်ဒါပေမဲ့လေကျွန်တော်တို့ antibody cop တေးပေးလိုက်တဲ့လူနာတွေတော့မမြန်ဘူးဆိုတာသတိပြုမိတာဖြစ်ပါတယ်နောက်တစ်ချက်ကကိုယ်ခံငကိုရဲမှာကိုယ်ခံမထွက်ရှိသေးတဲ့ zero negative လူနာတွေမှာပါဖြစ်မလဲပေါ့နော်ဒီလူနာတွေမှာတော့ဆေးထိုးပြီး73ရက်အကြာမှသာလေယောဂလက္ခဏာတွေရောနေသွားတာတွေ့ရမှာဖြစ်ပါတယ်အခု
ဆွေးနွေးထားတဲ့အကြောင်းအရာတွေကတော့ antibody ကော့တီလုံးဝမပေးထားတဲ့လူနာတွေရဲ့အချက်လက်တွေပဲဖြစ်ပါတယ်နောက်တစ်ခုကတော့ Ringovir 2 antibody ကော့တီပေးထားတဲ့လူနာတွေပေါ့နော်ဆေးထိုးပေးလိုက်တဲ့ကုတုံးပေးထားတဲ့လူနာတွေမှာဘာတွေဖြစ်မလဲဆက်လက်လေ့လာမှာဖြစ်ပါတယ်ဟုတ်ပြီဒီလူနာတွေမှာတော့ကိုယ်ခံမထွက်ရှိသေးတဲ့ sero negative လူနာတွေကိုအရင်ဆွေးနွေးမယ်အဲ့တော့ကိုယ်ကမ်းမထွက်ရှိသေးတဲ့လူနာပေါ့နော်အဲ့လူနာတွေမှာစေထိုးပြီး9ရက်ကြာမှသာလေ virus ရောဂါပိုးရှိတဲ့ရွှေနယ်သွားတာကိုတွေ့ရမယ်ဟုတ်ပြီနောက်တစ်ခုကကြတော့ကိုယ်ကမ်းကအရင်ကထွက်ရှိပြီးသားဖြစ်တဲ့ sero positive လူနာတွေမှာဘာဖြစ်မလဲ sero positive လူနာတွေမှာတော့ဒီနေရာမှာကျွန်တော်တွေ့ရမှာ high dose ပေးလိုက်တဲ့ high dose ပေးလိုက်တဲ့ပေါ့နော် antibody count high dose ပေးလိုက်တဲ့လူနာမှာ virus ရောဂါပိုးရှိတဲ့တိတိတသားရွှေနယ်သွားတာကိုတွေ့ရမယ်အဲ့တော့ဘလောက်ထိရောက်နေသွားလဲဆို50ရာခိုင်နှုန်းဟန်ရော90ရာ900ခိုင်နှုန်းအထိရှော့ချပေးနိုင်တာတွေ့ရမှာဖြစ်ပါတယ်အဲ့တော့ဒီနေရာမှာတစ်ချက်သတိထားမိတာက virus ပိုးအရေအတွက်များများရှိတဲ့လူနာတွေမှာဆိုရင်ပိုမိုရှော့ချပြီးနိုင်တာကိုသတိပြုမိတာမှာပဲဖြစ်ပါတယ်ရောဂါလက္ခဏာရောကျသွားမှုတွေကိုလေ့လာမယ်ဆိုလို့ရှင် antibody count Ringovir 2 8g high dose ပေးထားတဲ့လူနာတွေမှာဆိုလို့ရှင်တော့ရှေ့ရကြမှာရောဂါလက္ခဏာတွေကျသွားတာကိုတွေ့ရမှာဖြစ်ပါတယ်ရောနယ်သွားတာတွေ့ရမယ်နောက် antibody count Ringovir 2 2.4g low dose ပေးထားတဲ့လူနာတွေမှာဆိုရင်တော့6ရက်အကြာမှာရောဂါလက္ခဏာတွေရောနေသွားတာတွေ့ရမှာဖြစ်ပါတယ်။ဟုတ်ပြီဒီနေရာမှာကျွန်တော်တို့ဒီစမ်းသပ်တဲ့လူနာ295ယောက်ထဲမှာဆေးရုံတွေကိုပြန်ပြတဲ့အရေအတွက်တွေလည်းရှိတော့ရှိပါတယ်။သို့တော့ဒီအရေအတွက်တွေနေလွန်းတဲ့အရေအတွက်သာဖြစ်တာတွေ့ရမယ်။ဟုတ်ပြီဒီနေရာမှာ zero negative ပေါ့နော်ကိုယ်ခံအားမထွက်ရှိသေးတဲ့လူနာတွေမှာအများဆုံးတွေ့ရတယ်။အဲ့တော့အဲ့လူနာတွေမှာ antibody count နဲ့ကုထုံးနဲ့ပေးထားတဲ့ကုတုံးမပေးထားတဲ့လူနာတွေက 35.2 ရာခိုင်နှုန်းဆေးရုံပြန်ပြရတယ်။ Antibody cocktail high dose ပေးထားတဲ့လူနာတွေမှာတော့ 9.9 ရာခိုင်နှုန်းပြန်ပြရတယ်။ Antibody cocktail low dose ပေးလိုက်တဲ့လူတွေမှာတော့ 4.9 ရာခိုင်နှုန်းပြန်ပြရတာတွေ့ရမှာဖြစ်ပါတယ်။နောက်တစ်ချက်ရှိသေးတယ်ဆေးသွင်းစဉ်ကာလမှာဓာတ်မတည့်ဘဲနဲ့ reaction ရတာပေါ့နော်။ဒီလိုဖြစ်ပေါ်မှုကလည်းရှိပါတယ်သို့တော့တအားနေတယ်။အဲ့တော့ဒီမှာ placebo ပေးတဲ့လူနာမှာနှစ်ဦးတွေ့ရတယ်။ဆေးပေးတဲ့လူနာ antibody count တွေ့ပြီးတဲ့လူနာမှာတော့နှစ်ဦးသာတွေ့ရတာဖြစ်ပါတယ်လက်ရှိ covid-19 ရောဂါကူးစက်ပြန့်ပွားမှုထိန်းချုပ်ရေးကိစ္စတွေပေါ့နော်စောင့်ရက်နေတဲ့အချိန်တွေမှာတော့ကာကွယ်ဆေးကုသဆေးတွေကစမ်းသပ်နေတဲ့အချိန်တွေမှာပဲရှိပါသေးတယ်ဆိုလိုတာတကယ်တော့ကာကွယ်ပေးနိုင်ပြီလားတကယ်တော့ကုသမှုမျိုးပေးနိုင်ပြီလားဆိုတဲ့အချိန်တွေမျိုးကိုလုံးဝမရောက်သေးပါဘူးဒီလိုအခြေအနေမျိုးမှာကျွန်တော်တို့ antibody count ပေါ့နော်ဒီကုထုံးလေးကိုကျွန်တော်တို့စမ်းသပ်တယ်စမ်းသပ်တော့ virus အခြေအတွက်ကိုရှော့ချနိုင်တာတွေ့ရတယ်လက္ခဏာတွေလည်းရောဂါလက္ခဏာတွေလည်းသက်သာတယ်နောက်တစ်ချက်ကတော့ virus ဆိုးကျိုးတွေနေပြီးတော့အစွမ်းထက်မြတ်ကောင်းမွန်တာလေးကိုတွေ့နေတွေ့ရှိလာတာဖြစ်ပါတယ်ဒါပေမဲ့လည်းကျွန်တော်တို့ကတိကျတဲ့သတ်မှတ်မှုမျိုးတိကျတဲ့အတည်ပြုမှုမျိုးကျွန်တော်တို့လုပ်ပြီးမှသာလေဒီဆေးကိုထိထိရောက်အသုံးပြုနိုင်မှာဖြစ်တယ်အဲ့တော့ဒီကုတုံးကိုလက်ရှိ American အစားအသောက်နဲ့စီးပွားကြီးကြပ်ကုကေးဌာန USFDA ကခွင့်ပြုထားခြင်းလည်းမရှိသေးဘူး။ဟုတ်ပြီတကယ်လို့ဒီဆေးကိုသာကျွန်တော်တို့စမ်းသပ်မှုတွေဆက်လက်ပြုလုပ်ပြီးတော့ရလဒ်တွေကောင်းမွန်လာမယ်။သူ့ရဲ့ဗီရပ်ဆိုးကျိုးတွေနည်းမယ်ရလဒ်တွေကောင်းမွန်လာမယ်ဆိုလို့ရှိရင်တော့ USFDA ရဲ့ခွင့်ပြုချက်ရရှိလာမှာဖြစ်တယ်။အဲ့လိုအခြေအနေမျိုးရောက်လာပြီဆိုလို့ရှိရင်တော့ဗျာကျွန်တော်တို့ COVID-19 ရောဂါကိုကျွန်တော်တို့ကုသတဲ့နေရာမှာထိရောက်တဲ့ antibody count ကုတုံးကကျွန်တော်တို့မကြငင်ကာလတွေမှာမြင်လာရတော့မှာပဲဖြစ်ပါတယ် Pharmacology for Myanmar Medical Professional PMMB Myanmar Pharmacology အနေနဲ့ဆေးဝါးဗီဒါနဲ့ဘာသာရပ်နဲ့ပတ်သက်တဲ့ခေါင်းစဉ်တွေကိုအဓိကထားတင်ဆက်ပေးနေခြင်းပဲဖြစ်ပါတယ်ဆေးဝါးအသစ်များနဲ့ပတ်သက်တဲ့အကြောင်းအရာတွေနောက်ပြီးကျန်းမာရေးနဲ့ပတ်သက်တဲ့အကြောင်းအရာတွေချာဘူးသူတရားစီမဲ့အကြောင်းအရာတွေကိုလည်းအလင်းသင့်သလိုတင်ဆက်ပေးနေကြတာရှိပါတယ်။ဒီလိုအကြောင်းအရာတွေကိုကျွန်တော်တို့ဆက်လက်ကြည့်ရှုလို့ရဆိုလို့ရှိရင်တော့ PMMB မြန်မာ Pharmacology YouTube Channel ဒီမှာတင်ဆက်ပေးနေတာရှိတယ်။ YouTube Channel မှာကြည့်ရှုခြင်းတော့ Subscribe လုပ်ပေးထားဖို့လိုပါတယ်။နောက်တစ်ချက်ကတော့ PMMB မြန်မာ Pharmacology Page Facebook Page မှာလည်းတင်ဆက်ပေးနေတာရှိပါတယ်။တကယ်လို့ဆက်လက်ကြည့်ရှုလို့ရဆိုရင်တော့ Facebook Page ကို Like လုပ်ပေးထားဖို့လိုအပ်ပါတယ်။ကျွန်တော်တို့ PMMB မြန်မာ Pharmacology ကိုအားပေးနေတဲ့ပရိသတ်အားလုံးကိုအထူးပင်ကျေးဇူးတင်ရှိကြောင်းပြောကြားလိုရင်းနဲ့ကျွန်တော်တို့ရဲ့ကောင်းစဉ်ကိုညီကုန်းချုပ်ရပါတယ်